အားလုံးပဲမင်္ဂလာပါတက်ကြတဲ့ line ရမှာကြိုဆိုပါရစေအခုဗီဒီယိုက Swiss socket outlet and plus တွေအကြောင်းကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ socket တွေနဲ့ပင်တိုက်တွေကိုနိုင်ငံတကာစံနှုန်းတွေနဲ့အမျိုးအစားကွဲပြားစွာတွေ့မြင်ရပါမယ်အဲ့ဒီထဲမှာကျွန်တော်တို့မြန်မာနိုင်ငံမှာတော့ type C ရဲ့ type D type F type G တွေကိုကျွန်တော်တို့မြန်မာနိုင်ငံမှာအသုံးများပါတယ်အခုပုံလေးတွေက international တွေမှာအသုံးပြုနေတဲ့ဒီ socket and plug type ပုံစံမျိုးစုံဖြစ်ပါတယ်အခု socket လေးကိုတော့မြန်မာနိုင်ငံမှာအသုံးများပါတယ် combine SSO လို့ခေါ်ပါတယ်သူမှာအပေါ်မှာ2 pin ရယ်ဘေးမှာ3 pin ရယ်ပြီးရင် type I plug မျိုးစား3မျိုးပါပါတယ်သူကိုတော့ ampere တွေအနေနဲ့10 ampere 30 ampere 60 ampere တွေနဲ့ protection ထုတ်လုပ်ထားပါတယ် socket တွေကို line နဲ့ tray at wire ကြိုးတွေတက်ဆင်ပေးရပါမယ် socket ပေါက်ရဲ့ညာဘက်ချမ်းက line ကြိုးဖြစ်ပြီးဘက်ဘက်ချမ်းက net tray အပေါ်ဘက်ချမ်းကအကျိုးဖြစ်ပါတယ်သူတို့ကို tester နဲ့ဆန်းကြည့်ရင်သိမြင်ရပြီးတော့3 pin socket ပေါက်ဆိုရင်တော့ပို့ပြီးတော့ test လုပ်ရတာပိုပြီးအဆင်ပြေပါတယ်ဒီပုံလေးက3 pin SSO ပုံဖြစ်ပါတယ်အခုပုံလေးက5 pin SSO ရဲ့ပုံဖြစ်ပါတယ်အခုပုံလေးကတော့ floor Swiss socket outlet တွေရဲ့ပုံဖြစ်ပါတယ်အခုပုံလေးက15 ampere Aircon SSO ပုံဖြစ်ပြီးတော့ဒီပုံလေးကတော့16 ampere heater Swiss socket outlet ပုံဖြစ်ပါတယ်ကျွန်တော်တို့ Swiss socket outlet တစ် socket ကို30 ampere Swiss socket outlet 6လုံးသုံးနိုင်ပါတယ်အများဆုံးဒီ distribution ပေါက်ရဲ့အမြင့်က finish floor level ကနေ1600 mm ဒါမှမဟုတ်1800 mm မှာရှိပါတယ် general SSO ရဲ့အမြင့်ကဒီ finish floor level ကနေ150ကနေ300 mm ကြားမှာထားရှိပါတယ် highest level အနေနဲ့ aircon socket တွေနဲ့ဒီ Swiss socket outlet တွေကို ceiling ကနေပြီးတော့150နဲ့300ကြားမှာတက်ဆင်ပေးရပါတယ် medium level အနေနဲ့ဆိုရင် Swiss socket outlet တွေကို1200ဒါမှမဟုတ်1300 mm မှာတက်ဆင်ပေးရပါမယ် low level အနေနဲ့ကတော့ finish floor level ကနေ300 mm မှာ Swiss socket outlet တွေကိုတက်ဆင်ပေးရပါမယ် water heater မှာ instant နဲ့ storage heater ဆိုပြီးတော့နှစ်ခုရှိပါတယ် water heater ကိုတက်ဆင်တဲ့အခါမှာဒီ water heater SSO နဲ့ဒီ RCD နဲ့ကိုတွဲဖက်တက်ဆင်ပေးရပါမယ်20 ampere ရှိတဲ့ water heater switch တွေကိုတက်ဆင်ပေးတာကတော့ safe ဖြစ်ဆုံးပါပဲအခုဒီဟာလေးကတော့ instant heater ရဲ့ wiring diagram ဖြစ်ပါတယ်သူ instant heater တစ်လုံးကဝက်3000ဒါမှမဟုတ်4000တိရှိတဲ့ကြောင့်ဝက်အားအနေနဲ့တော်တော်များပါတယ်အခု wiring diagram ရဆိုရင် water heater switch တွေကို line နဲ့ tray ဝင်ပြီးတော့အပါဒီ heater switch အပါမှာအကျိုးတကျိုးဝင်ပေးရပါမယ်အဲ့ဒီ line နဲ့ tray heater switch အထွက် line နဲ့ tray အကိုတော့ဒီ heater ကိုသွားရောက်တက်ဆင်ရမှာပဲအခုပုံလေးက storage heater ရဲ့ wiring installation diagram ဖြစ်ပါတယ် storage heater တစ်လုံးကဝက်1800ပဲရှိပါတယ်ဒီ wiring diagram ရဆိုရင် line နဲ့ tray အကိုခုနလိုပဲ water heater switch ရဲ့ line နဲ့ tray နဲ့အပါမှာတက်ဆင်ပေးပြီး heater switch ရဲ့အထွက် line နဲ့အကိုကျွန်တော်16 ampere SSO ကိုတောက်ရောက်တွေ့ရတက်ဆင်ပေးရပါမယ်ဒီ storage heater က line နဲ့ tray အကိုတော့ကျွန်တော်တို့ plug တစ်ခုတက်ဆင်ပြီးတော့3 pin plug တစ်ခုတက်ဆင်ပြီးတော့ဒီ3 pin socket မှာလာရောက်ထိုးသွင်းတက်ဆင်ခြင်းဖြင့်ကျွန်တော်တို့ဒီ storage heater တစ်ခုကိုကောင်းကောင်းလုံးနိုင်မှာဖြစ်ပါတယ်စက်ရုံတွေမှာ ampere မြင့်တဲ့3 phase socket တွေကိုအသုံးပြုကြပါတယ်စက်ရုံတို့ hotel တို့ luxury ဘီနီတွေမှာကျတော့ဒီရောပေါ့ main heater ဒါမှမဟုတ် boiler OE တွေကိုကျွန်တော် rooftop တွေပေါ်မှာထားပြီးတော့တခန်းချင်းစီတွေကိုဒီ pipeline နဲ့ပေါ့ water heater pipeline နဲ့တခန်းချင်းစီကိုပြန်ပြီးတော့ဖြန့်ဝေအသုံးပြုကြပါတယ်
aircon ဒါမှမဟုတ်လဲ motor ပေါ့သုံးကောင်တက်ဆိုရင်ကျွန်တော်တို့ဒီ switch ကိုအသုံးမပြုတော့ဘဲနဲ့ isolator ကိုအသုံးပြုကြပါတယ်ဒီ isolator ရဲ့ ampere ကဒီ MCB ရဲ့ ampere ထက်ပိုများတင်ပါတယ်အကယ်၍ isolator တစ်လုံးကိုဒီပြုပြင်နေတယ်ဆိုရင်ဒီ isolator အပေါ်က MCB တစ်လုံး MCB ကိုအရင် power ဖြတ်ရမယ်ပြီးရင် isolator ပြန် on ခြင်းတယ်ဆိုရင်ဒီ MCB on ပြီးတဲ့အခါကျမှသာ isolator ကိုပြန် on ရပါမယ်ကျွန်တော်တို့ Technic line ကဖွင့်တဲ့ electrical online course ကိုတက်ချင်တယ်ဆိုရင်တော့အခုပါရှိတဲ့ဖုန်းနံပါတ်0940268488ကိုဆက်သွယ်မေးမြန်းတက်ရောက်နိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်